ဒီ video မှာတော့ Adobe Illustrator ကိုအခုမှစတင်အသုံးပြုမဲ့ကျွန်တော်မိတ်ဆွေတွေအတွက်အခြေခံ design ဆွဲတဲ့နည်းလမ်းလေးတွေကိုကျွန်တော်မျှဝေချင်ပါတယ်ဒါကတော့ okay ဒီလိုပုံစံဆွဲတဲ့နည်းလမ်းလေးတွေကိုကျွန်တော်မျှဝေမှာဖြစ်ပါတယ်အဓိကတော့ကျွန်တော်ဒီအသုံးပြုတဲ့ပုံစံလေးတွေပေါ့နော်ဒါလေးတွေကိုကျွန်တော်အဓိကထားပြီးဒီမျှဝေတာဖြစ်ပါတယ်အဲ့တော့ဒါစိတ်ဝင်စားတဲ့ဆိုရင်တော့ကျွန်တော်ရဲ့မိတ်ဆွေတွေလည်းလိုက်ပြီးတော့ကျွန်တော်နဲ့အတူလိုက်ပြီးလေ့လာကြည့်လို့ရပါတယ်ဒါကတော့ Adobe Illustrator ကိုခုမှစတင်အသုံးပြုမဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုမျှဝေခြင်းဖြစ်ပါတယ်ဒါဒီလိုပုံစံလေးပေါ့နော်ဒီလိုလေးဆွဲမယ်ပထမဆုံးကျွန်တော် file နဲ့ကနေနေယူသွားပါမယ်ဒါ layer တစ်ခုယူလိုက်မယ်နော် A4 နဲ့ကျွန်တော်တော့ဒါဒီဘက်မှာရှိတဲ့ landscape နဲ့ပဲယူလိုက်မယ်လောလောဆယ်တော့ကျွန်တော် color RGB နဲ့ပဲယူလိုက်တော့မယ်Okay ဒီလိုရပြီဆိုရင်ကျွန်တော်အရင်ဗီဒီယိုဒီမှာလိုပဲကျွန်တော်ဒီမှာ rectangle tool လေးကိုယူလိုက်ပါမယ်နော် rectangle tool လေးကိုယူလိုက်မယ် rectangle tool လေးကိုယူပြီးတော့ကျွန်တော်ဒီမှာဆွဲလိုက်မယ် bound လေးတစ်ခုဆွဲလိုက်မယ်နော် Okay ကိုလိုချင်တဲ့ပုံစံတော့ပေါ့နော် bound လေးတစ်ခုယူပြီးတော့ပြီဆိုရင်ကျွန်တော်ဒီဘက်မှာရှိနေတဲ့ drive selection tool လေးကိုယူလိုက်မယ်နော် Okay ဒီ direct selection tool လေးကိုယူပြီးတော့ဒီဘက်တောင်းမှာတစ်ချက်ကလစ်လိုက်မယ်ကလစ်ပြီးတော့ပြီဆိုရင်ဒီဘက်တောင်းကိုကျွန်တော်တို့က select ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ shift ကိုတစ်ချက်ဖိထားပြီးတော့ကလစ်လိုက်မယ်ဒါဆိုရင်သူကဒီမှာရှောက်ပါနော်ဒီလိုမျိုးပေးပြီးတော့ပြီဆိုရင်ဒီမှာပုံလေးဆွဲလိုက်လို့ရပြီ Okay ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ရှေ့လေးရပါပြီနော် Okay ဒါလေးကိုကျွန်တော်တို့ကလောလောဆယ်ဒီမှာဒါ color လေးတစ်ခုထည့်ထားလို့ရတယ်နော်ဒါအသုံးပြုမဲ့ color မဟုတ်သေးဘူးเนาะကျွန်တော်တို့ကဒါတွေကခဏထည့်ထားပြီးရယ် Okay ထည့်မယ်ဆိုရင်ဒါစတုပ်ကတော့ကိုပတ်ချင်တယ်ပတ်လို့ရတယ်เนาะစတုပ်မပတ်ချင်ဘူးဆိုလဲဒီတိုင်းထားလို့ရတယ်ဒီ option တွေကိုတွားမယ်ကျွန်တော်အရင်ဗီဒီယိုတွေမှာလိုပဲ repeat ကနေ radio ကိုတွားပါမယ် radio ကနေပြီးတော့မှဒီမှာကျွန်တော်12ခုတော့ထည့်မယ် Okay 12ခုထည့်ပြီးတော့ပြီဆိုရင်ဒီဘက်မှာရှိနေတဲ့ဒီကောင်လေးကိုကျွန်တော်ကshort ပေးလိုက်မယ်ဆိုရင်သူကအလဲမှာသူတွားစုပေးပါလိမ့်မယ်เนาะ Okay ဒီလောက်လေးပေါ့เนาะဒါကိုကြိုက်နှစ်သက်တဲ့ပုံစံလောက်ယူလိုက်ပေါ့เนาะ Okay ဒီလိုရပြီဆိုရင်နောက်ထပ်တစ်ခုကကျွန်တော်ဒီမှာ object ထဲကိုထပ်သွားမယ်ဒီမှာ expand နဲ့သွားပြီးတော့မှ Okay ပေးလိုက်မယ်เนาะဒီမှာ object field ပေါ့เนาะ Okay ပေးလိုက်မယ် Okay ဒီလိုရပြီဆိုရင်သူ့ကိုတစ်ချက် click ပြီးတော့ကျွန်တော်ဒီမှာ right click နှိပ်ပြီးတော့ဒီမှာရှိနေတဲ့ ungroup ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပြီးလိုက်เนาะဒါ group မဖွဲ့တော့ဘူးပေါ့เนาะgroup မဖွဲ့တာဒီပုံမှာကျွန်တော်ဒါ select ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ပါเนาะသူ့ကိုတစ်ချက် click လိုက်မယ် click ပြီးတော့ shift ကိုဖိထားပြီးတော့ကျွန်တော်ဒီမှာတစ်ခုကျော်လိုက်ပြီးတော့ click ပေးလိုက်လို့ရပါတယ်เนาะဒီမှာတစ်ခုကျော်ကျွန်တော်တို့ကလိုက်ပြီး click ပေးလိုက်ပါ Okay ဒါ6ခုပေါ့เนาะဒီမှာ12ခုရိုက်ထားဖြစ်တဲ့အတွက်ကြောင့်6ခုကျွန်တော် select ပေးလိုက်မယ်ပေးပြီးတော့ပြီဆိုရင်သူ့ပုံမှာ right click နှိပ်ပြီးတော့ဒီမှာရှိနေတဲ့ဒီ array ထဲကနေပြီးတော့ဒီမှာ bring to front ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်သူကအပေါ်ရောက်လာလိမ့်မယ်เนาะဒီရှေ့ကိုရောက်လာမှာပေါ့เนาะ Okay ရှေ့ကိုရောက်လာပြီဆိုရင်အားလုံးဆွဲပြီးတော့ select မှလိုက်မယ်เนาะပြီးတော့ပြီဆိုမှကျွန်တော်တို့ကဒီထဲမှာကိုသုံးနေတဲ့ဒီ gradient color လေးကိုကျွန်တော်တစ်ချက်သုံးမယ်เนาะချက်နှိပ်မယ်ဒီထဲမှာကျွန်တော် color လေးဖြည့်မယ်ကျွန်တော်တို့ကဘာအရောင်သုံးနေတာလဲပေါ့เนาะကိုအသုံးပြုခြင်းတဲ့အရောင်ကိုဒီထဲမှာအသုံးပြုလို့ရပါတယ်မှန်လို့ကျွန်တော်ဒီကောင်လေးကိုသုံးလိုက်မယ် Okay ဒါလေးကိုသုံးမယ်ပေါ့เนาะသူ့ကိုဒီလောက်ထားလိုက်မယ်ပြီးရင်တော့ဒီအလဲမှာရှိနေတဲ့ gradient ဆိုတာလေးကိုတစ်ချက်ပေးလိုက်မယ်เนาะ gradient ကိုပေးပြီးတော့ဒီမှာ gradient 2လေးကိုယူမယ်ယူပြီးတော့ဒီအလဲကနေပြီးတော့ကျွန်တော်တို့ကကိုလိုချင်တော့ကိုဖြည့်ဆွဲလိုက်မယ်เนาะ Okay ဒီလိုလေးဆွဲလိုက်မယ်ဒါဆိုရင်သူ့ရဲ့ color ရသွားပြီဆိုရင်ကျွန်တော်ဘယ်နေရာသွားမလဲဆိုတော့ဒီမှာရှိနေတဲ့ transparency ကိုသွားမယ် transparency ကနေပြီးတော့မှကျွန်တော်ဒီမှာ normal တွေကနေပြီးတော့မှ screen ကိုကျွန်တော်တစ်ချက်ပြောင်းလိုက်မယ်เนาะဒါဆိုရင်သူက color လေး change သွားလိမ့်မယ်เนาะဒီမှာဒီအရောင်ကတိတ်အဆင်မပြေဘူးဆိုရင်ကျွန်တော်တို့က gradient ဒီနောက်ကိုပြန်လိုက်မယ်နောက်ကိုပြန်နေတယ်ဆိုရင် control Z နဲ့ကျွန်တော်တို့နောက်ကိုပြန်လို့ရတယ်เนาะနောက်ကိုပြန်မယ်เนาะကိုအသုံးပြုခြင်းတဲ့အရောင်ကျွန်တော်ထည့်เนาะဒါအဆင်ပြေတဲ့အရောင်ပေါ့เนาะကိုအသုံးပြုလို့ဒါအဆင်ပြေလောက်တဲ့အရောင်ကိုကျွန်တော်ထည့်ပြရမှာဖြစ်ပါတယ်
ပြီးရင်တော့ကျွန်တော်ဒီမှာ transparency ကိုတွားပြီးတော့ normal လေးတစ်ချက်ချိန်ကြည့်လိုက်မယ် okay ဒီလိုလေးရလာပါပြီเนาะဒါသူ့ရဲ့ဒီ stroke ကတော့ကိုကြိုက်တဲ့ color လေးကိုတွားပြီး stroke ထည့်လိုက်လို့ရပါတယ်เนาะဒီလိုလေးထည့်လိုက်လို့ရပါတယ်เนาะဒါ stroke ကတော့ stroke အကြောင်းကတော့ကိုကြိုက်နှစ်သက်တဲ့အကြောင်းလေးကိုတွားပြီးတော့ဒါအဆင်ပြေလောက်တဲ့အကြောင်းပေါ့เนาะသူနဲ့ live ဖတ်မဲ့အကြောင်းလေးကိုတွားပြီးထည့်ပေးလိုက်လို့ရပါတယ်ဒါအသုံးပြုနည်းတစ်မျိုးပေါ့နော်โอเคဒီနောက်ထပ်တစ်မျိုးကကျတော့ဒီကောင်လေးလောက်ပဲเนาะဒီလိုလေးလောက်တာလည်းအတူတူပါပဲသူကကျတော့ကျွန်တော်ဒီတစ်ချမ်းပဲဆွဲတာပေါ့နော်သူ့ကိုလည်းကျွန်တော်တို့ကဆွဲမယ်ဆိုရင်ဒီမှာဒီဘက်မှာရှင်ရဲ့ဒီ rectangle 2လေးနဲ့ပဲကျွန်တော်ဆွဲလိုက်မယ်ဒီလောက်ပဲထားလိုက်မယ်သူ့ကိုလည်းကျွန်တော် color ခဏဖြုတ်ထားလိုက်မယ်ပြီးတော့ရင်ဒီဘက်မှာရှင်ရဲ့direct stretching 2လေးကိုယူမယ်ခုနလိုပဲတစ်ချက်ကလစ်မယ်ရှစ်ကိုဖိမယ်ပြီးတော့ရင်ဆွဲလိုက်မယ် okay ဒီရှေ့လေးကိုကျွန်တော်ဒီလိုတည့်လိုက်เนาะပြီးသွားပြီဆိုရင်တော့သူ့ရဲ့ဒီ stroke ကိုလည်းလိုက်ချိန်လို့ရတယ်เนาะ option တွေကိုတွားမယ် repeat radio ကိုတွားမယ်သူ့ကိုကျွန်တော်တို့ကဒီအခု20လောက်ပေါ့เนาะအနည်းဆုံးကျွန်တော်တို့ထည့်ပြီးမယ်ဆိုရခု20လောက်ထည့်ပြီးတော့ဒီဘက်မှာရှိနေတဲ့ဒီကောင်လေးကိုကျွန်တော် short ပြရမှာပေါ့เนาะ ready ပေါ့เนาะသူ့ကိုကျွန်တော် short ပြလိုက်မယ်ကိုလိုချင်တဲ့လောက် short လိုက်မယ် okay เนาะရောက်ရပြီဆိုရင်ဒီမှာရှိနေဒီအနားလေးကိုကျွန်တော်တို့ကကိုလိုချင်တဲ့လောက်လေးတွားပြီးတော့ဆွဲဖယ်ပေးလိုက်ပါเนาะ okay ဒါဆိုရင်သူကကွက်တီဖြစ်သွားပြီเนาะokay ဒီလိုပြီးပြီဆိုရင်ကျွန်တော်ခုနလိုပဲ object တွေကိုတွားမယ် expand ကိုတွားမယ်တစ်ချက် okay ပြီးလိုက်ပြီเนาะဒါဆိုရင်ရပြီဒါဆိုရင်ကျွန်တော်တို့ကဒီမှာ gradient color တွားထည့်မယ် gradient color ကကိုအသုံးပြုချင်တဲ့ color ပေါ့နော်တွားထည့်လိုက်ပါသူကျွန်တော်နည်းနည်းလေးဒီဘက်ထဲကိုတွားပြီးတော့ okay ဒီလောက်လေးကျွန်တော်ထားလိုက်မယ်သူ့ကိုကျတော့ဒီဘက်မှာရှိနေဒီကောင်လေးကိုကျွန်တော်ဟိုထားမှာဖြစ်ပါတယ်เนาะဒီ linear gradient ကိုကျွန်တော်ထားလိုက်မယ်ပြီးတော့ရင်ဒီဘက်မှာရှိနေတဲ့ gradient 2လေးကိုယူပြီးတော့အပေါ်ကနေဆွဲချလိုက်မယ် okay ဆွဲချပြီးကိုလိုချင်တဲ့လောက်ကိုဆွဲပြီးသွားပြီဆိုရင်ရပြီပြီးသွားရင်သူ့ကိုကျွန်တော်တို့ကဒီမှာ select မှတ်ပြီးတော့ဒီ right click နှိပ်ပြီးတော့ဒီမှာ ungroup ကိုနှိပ်လိုက်ပါเนาะ ungroup ကိုနှိပ်ပြီးသွားပြီဆိုရင် transparency ကိုတွားပြီးတော့ transparency တွေကိုတွားပြီးတော့ဒီမှာ screen ကိုတစ်ချက်ပြန်နှိပ်ပြီးလိုက်ပါเนาะဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံလေးရလာပါပြီသူ့ကိုကျွန်တော်တို့ group ပြန်ဖွဲ့လိုက်လို့ရသွားပြီเนาะဒါဆိုရင်ကိုကြိုက်တဲ့ပုံလေးရလာပါပြီgroup ကိုကျွန်တော်တို့ဒီ stroke ကိုပြန်ပတ်ချင်တယ်ဆိုရင်ကျွန်တော်တို့က ungroup ကိုနှိပ်ပြီးတော့ဒါ stroke ကိုကြိုက်တဲ့ color ကိုပတ်လိုက်လို့ရပါတယ်เนาะကိုကြိုက်တဲ့ color လေးကိုလိုက်ပြီးပတ်လို့ရပါတယ်ပြီးမှ right click နှိပ်ပြီးတော့ group ကိုနှိပ်ပြီးလိုက်လို့ရပါတယ်เนาะဒီမှာဆိုရင် group မဖွဲ့ရဘူးပေါ့เนาะသူ့ကိုလည်းကျွန်တော်တို့က select ပေးပြီးတော့ group ဖွဲ့လိုက်เนาะဒီမှာဆိုရင်ဒါကိုကြိုက်တဲ့ color လေးကိုအသုံးပြုပါเนาะ okay ဒါကတော့ဒီ Adobe Illustrator ကိုခုမှစတင်အသုံးပြုမဲ့မိတ်ဆွေတွေအတွက်ကိုမျှဝေတာဖြစ်ပါတယ်เนาะဒီဟာလေးတွေလိုက်ပြီးဟိုစမ်းကြည့်ပါလိုက်ပြီးအသုံးပြုကြည့်ပါဒီ tool အနေနဲ့ကျွန်တော်ဒီ menu bar မှာရှိတဲ့ option တွေကဟိုများလေ့ကျင့်နေများသိတယ်ပေါ့เนาะဒါကြောင့်မလို့ဒါတွေကိုလိုက်ပြီးတော့လေ့ကျင့်ကြည့်ပါအားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်ပြောလိုက်ပါတယ်အားလုံးလည်းအဆင်ပြေပါစေခင်ဗျာကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြမှာပဲကျွန်တော်ပြန်ဆောင်ကြပါလို့ခင်ဗျာ